အဲ့တော့ဒီနေ့ကျွန်တော်တို့အချိန်နဲ့ဆိုင်တဲ့ function လေးတချို့ကြည့်အောင် time.h header file ကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့က clock ဆိုတဲ့ function လေးကိုခေါ်သုံးလို့ရတယ်ဒီ clock ဆိုတဲ့ function လေးကကျွန်တော်တို့ program စ run တဲ့အချိန်ကနေပြီးတော့ဒီ processor ကိုအချိန်ဘယ်လောက်သုံးထားလဲဆိုတဲ့ဥစ္စာကိုကျွန်တော်တို့ပြတဲ့ function လေးဖြစ်တယ်အဲ့တော့ဒီ clock ဆိုတဲ့ function လေးကဒီ clock တစ်ချက်ကဘယ်လောက်ရှိလဲဆိုတာကို clock per second ဆိုတဲ့ parameter ကနေပြီးတော့ကျွန်တော်တို့ကကြည့်နိုင်တယ်အဲ့ဒါလည်း time.h header file ထဲမှာကြီးညာထားတဲ့ parameter constant လေးဖြစ်တယ်အဲ့တော့အချိန်တစ်စက္ကန့်မှာဒီ clock ဘယ်နှခုရှိလဲဆိုတဲ့ဟာကိုကျွန်တော်တို့ print ထုတ်ကြည့်မယ်ပြီးလို့ရှိရင်ဒီ clock ကို print ထုတ်ကြည့်မယ်ဒါကို infinite looping for ထဲမှာ infinite looping နဲ့ကျွန်တော်တို့သုံးပြီးတော့ကြည့်မယ်အဲ့တော့လောလောဆယ်ကျွန်တော်တို့ clock per second လေးကိုကြည့်ဖို့အတွက် printf ကိုခဏဖျောက်ထားလိုက်မယ်အဲ့တော့ clock per second ကစုပေါင်း1000ရှိတယ်ဒါဆိုလို့ရှိရင် clock တစ်ချက်က only 1 millisecond ပဲရှိတယ်အဲ့ဒါလေးကိုကျွန်တော်တို့သိထားပြီဆိုရင်ဆက်ပြီးတော့သူ့ကိုသုံးလို့ရပြီအဲ့တော့ clock ကိုကျွန်တော် run လိုက်မယ်ဆိုလို့ရှိရင်ဒါသူတို့တန်ဖိုးတွေကိုမြင်ရလိမ့်မယ်ဒီ program ကိုစ run ထားတဲ့ကြာခြင်းဘယ်လောက်ရှိပြီလဲဆိုတာကိုဒီမှာကြည့်လို့ရမယ်10 second ရှိသွားပြီ17 second 12 second အဲ့တော့ထောင်ကနန်းပြည့်သွားတိုင်းဒီကောင်တစ် second ပြောင်းသွားတာပဲအဲ့ဒီ clock function ကိုသုံးပြီးတော့ကျွန်တော်တို့ကအချိန် delay နဲ့ sleep ဆိုတဲ့ function တစ်ခုကိုကျွန်တော်တို့ဖန်တီးလိုက်မယ်အဲ့တော့ delay ဆိုတာကတော့သူ့ထဲမှာအချိန်တစ်စက္ကန့်ရဲ့1000မို့တပုံကျွန်တော်တို့ထည့်ပေးလိုက်မယ်အဲ့တော့ဒီထဲမှာထည့်ပေးလိုက်တဲ့ value ကအချိန်တစ်ခုကိုစောင့်နေလိမ့်မယ်အဲ့ဒီထည့်ပေးလိုက်တဲ့အချိန်အတိုင်းအပေါ့နော်100 millisecond ထည့်ပေးလိုက်မယ်ဆိုရင်100 millisecond စောင့်ပြီးမယ်ပေါ့အဲ့ဒါဒီ function လေးအနှစ်သာရပဲရေးတာတော့လိုလေးပဲ step time ဆိုပြီးတော့ဒီ clock ကိုဖတ်လိုက်တယ်ဖတ်လိုက်ပြီးတော့ step time ကနေပြီးတော့ plus အဲ့ဒီဥနာထပ်ထည့်ပေးလိုက်တဲ့ millisecond မရောက်မချင်းသူက infinite loopingဒီ while looping ကိုဘာမှမလုပ်ဘဲနဲ့ run ခိုင်းထားတယ်အဲ့လိုဒီ clock ကိုဖတ်လိုက်သူလိုချင်တဲ့ millisecond မရောက်သေးရင် looping ဆက်ပတ်နေမယ်ဆိုလို့ရှိရင်တစ်ချိန်မှာသူလိုချင်တဲ့အချိန်ကိုရောက်သွားတဲ့အချိန်မှာ looping ကထွက်သွားလိမ့်မယ်ဒါပါပဲဒီ delay ဆိုတာကတော့အဲ့ဒီအချိန်မတိုင်ခင်ဘာမှမလုပ်ဘဲနဲ့စောင့်နေတာ delay ကအဲ့တော့ sleep ကတော့သူကဥပမာထားလို့10 second လို့15 second လို့ဆိုလို့ရှိရင်ထောင်ကနန်းမထည့်ခြင်းလို့ဒီမှာကျွန်တော်တို့က sleep ဆိုတာ number of second ထည့်ပေးလိုက်ရုံနဲ့အလုပ်လုပ်အောင်ကျွန်တော်ဖန်တီးထားတာအဲ့တော့ number of second ဆိုတော့တစ်စက္ကန့်ရဲ့1000ပါတယ်ဒီတစ်စက္ကန့်မှာ millisecond 1000ရှိတာဖြစ်တဲ့အတွက်ကြောင့်1000နဲ့မြှောက်ပြီးတော့ဒီ function ကိုပြန်ခေါ်ထားတာဖြစ်တယ်အဲ့တော့ဒါတွေကိုကျွန်တော်တို့သုံးပြီးတော့ဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့ဒီမှာဟိုတနေ့ကနိုင် minute second program ကို run ကြည့်လို့ရတယ်အဲ့တော့ run ကြည့်အောင်sorry ဒီအလေးကိုကျွန်တော်ပြန်ပြင်ဖို့လို့ program ခဏယာယီ change လုပ်ထားတာအဲ့တော့အချိန်တစ်စက္ကန့်ချင်းသွားမှာဆိုတော့စက္ကန့်60ပြည့်တော့မှာပဲဟိုဘက်ကတိုးသွားမှာတကယ်နိုင်တိုင်းဖြစ်တဲ့အတွက်ကြောင့်စောင့်ရတာတော့ကြာမဲ့သဘောတော့ရှိအဲ့တော့ကျွန်တော်10 second လောက်အချိန်ကြော်လိုက်တယ်စောင့်နေရတာကြာမှာစိုးလို့အဲ့တော့ဒီနည်းနဲ့9 minute second နေတိုးသွားမှာဖြစ်တယ်ဒီ function လေးတွေကရိုးရိုးလေးပြင်မဲ့ကျွန်တော်တို့အနေနဲ့ဒီ function လေးတွေကိုကျွန်တော်တို့ခဏခဏခေါ်ပြီးပြန်သုံးရမယ့်အနေအထားမျိုးတွေရှိနိုင်တယ်ဒါကြောင့်မို့လို့ sleep နဲ့ delay function တစ်ခုကိုအမြဲတမ်းဒါတင်ထားပြီးပါပြီးရင်ကျွန်တော်တို့ပြန်သုံးအောင်
အဲ့တော့ဒီ function တစ်ခုကိုအပေါ်မှာကြီးညာပေးရမယ်အဲ့ဒါတွေကို function တွေတင်တဲ့ချိန်ကျရင်ကျွန်တော်ပြောပြမယ် header file အနေနဲ့ include thai.h ဆိုတဲ့ကောင်ကိုတွဲပေးရမယ်ဒီလောက်ဆိုရင်ဒီကောင်ကိုသုံးလို့ရပါပြီ